ညာမာမာချမ်းချမ်းသာသာဖြင့်မိမိဤခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေအဲ့ဒီ၄ချက်၃-၄ခေါက်လောက်ပွားကြည့်ပွားပြီးလို့ရှိရင်အဲ့ဒီတက်ကမိမိအကြိုက်ဆုံးတစ်ခုကိုရွေးချယ်ပါနော်ဘာကိုရွေးချယ်မလဲဥပမာစိတ်ဆင်းရဲကင်းပါစေဆိုကြစို့နော်သူစိတ်ဆင်းရဲကင်းပြီးတော့ကြည်လင်ပြီးတော့နေတဲ့မျက်နှာလေးကိုအထူးသဖြင့်အာရုံယူပြီးတော့နော်လဲအောင်ကြီးလေးနဲ့ထိုးဆိုင်လိုက်ဆက်ပြီးတော့မှဤသူတော်ကောင်းဒီစိတ်ဆင်းရဲကင်းပါစေစိတ်ဆင်းရဲကင်းပါစေစိတ်ဆင်းရဲကင်းပါစေဆိုပြီးတော့မေတ္တာပွားကြည့်နော်အဲဒီလိုပွားလိုက်တဲ့အချိန်ကမှသူစိတ်ဆင်းရဲကင်းပြီးပြုံးရွှင်နေတဲ့ကြည်လင်နေတဲ့ပုံလေးအပေါ်မှာမိမိရဲ့ဘာဝနာစိတ်ကိုငြိမ့်နေအောင်ကတ်ထားအဲဒီလိုကတ်ထားတဲ့အချိန်ကမှတခါတည်းသူ့ပုံကဘာဝနာအရှိန်အမကောင်းရင်တော့ပျောက်တော့သွားတတ်တယ်ပျောက်သွားလို့ရှိရင်ဒီလေးရောင်ကြီးနဲ့သူ့ကိုပြန်ပြီးထိုးဆက်ရမှာဖြစ်တယ်တိုက်လိုက်တော့ဒီအလင်းကပျောက်သွားရင်ဘယ်နဲ့လုံးမလဲလို့မေးရင်တော့အဖြူပြန်ရှုဖို့အဖြူကပျောက်သွားပြန်ပြီဘယ်နဲ့လုံးမလဲဆိုတော့အဖြူက32ခုဋ္ဌတာကတက်လာတော့32ခုဋ္ဌတာပြန်ရှုပဲ32ခုဋ္ဌတာမှာပျောက်နေပြီဆိုရင်တော့ဘာလုပ်ရမလဲဓာလေးပါပြန်ရှုတော့ဓာလေးပါကတော့မပျောက်တော့ဘူးနော်ခန္ဓာအိမ်ရှိနေတော့ဒီဓာလေးပါကရှိမှဖြစ်တော့ဒီဓာလေးပါပြန်ဆက်လိုက်ရင်အလင်းတွေပြန်ပေါ်လာမယ်ပြန်ပေါ်လာရင်32ခုဋ္ဌတာကူ32ခုဋ္ဌတာကနေအယောစုကနေအဖြူပြန်ရှုလိုက်အဖြူကနေသရုဒ္ဓဇံတမာတိအထိစိုက်အောင်ရှုလိုက်ရင်လင်းအောင်ကြီးတွေပြန်အားကောင်းလာတဲ့အခါမှာဒီအလင်းနဲ့သူ့ကိုပြန်ထိုးစိုက်လိုက်နော်အဲဒီလိုလင်းအောင်ကြီးစွာအဖြစ်ပြန်ထိုးစိုက်လိုက်ပြီဆိုလို့ရှိရင်တော့ဒီပုံပြန်ပေါ်လာတတ်ပါတယ်အဲဒီအခါမှာဒီသူတော်ကောင်းကိုစိတ်ဆင်းရဲကင်းပါစေလို့ရှုလိုက်လို့တဏှာကြီးတော့သူ့ရဲ့စိတ်ဆင်းရဲကင်းပြီးကြည်လင်နေတဲ့ပုံအပေါ်မှာဘာဝနာစိတ်ကညင်ဝတ်စွာကပ်ပြီးတီးသွားပြီဆိုရင်တော့နော်အဲ့ဒီတည်ငြိမ်နေတဲ့စိတ်ကမိမိရဲ့နှလုံးအိမ်အတွင်းမှာဖြစ်နေတဲ့အတွက်နှလုံးအိမ်ရှိရာဘက်ကိုပြန်ပြီးစိုက်လိုက်ရင်ဝိတဝိဇာရပိဋိဒုက္ခဧကဂရခေါ်တဲ့ဇိုင်က၅ပါးအဲ့ခါမှာထင်ရှားနေလိမ့်မယ်အဲ့ဒီခါမှာတော့ရှေ့အဖြူကတိုင်းတုန်းကဇိုင်ကတွေကိုဖြုတ်တဲ့အလေးကျင့်ကအဝါဝါစွာလက်ကျင့်ထားပြီးဖြစ်တဲ့အတွက်ဒီပုဂ္ဂိုလ်ကဒီတစ်ထိုင်အတွင်းမှာပဲဝိတဝိဇာရဖြုတ်ကြည့်ပိဋိဖြုတ်ကြည့်ဒုက္ခဧကဂရခေါ်တဲ့ဇိုင်က2ပါးနဲ့ပြည့်စုံတဲ့တတိယဇန်စိုက်သွားနိုင်တယ်လွယ်လွယ်နဲ့စိုက်နိုင်တယ်နော်အဲ့ဒီတတိယဇန်သမာဓိအထိစိုက်တဲ့သရုဒ္ဓဇန်တော့မပေါ့ဘူးဘာဖြစ်လို့လဲဒီဘေးရန်ကင်းစေခြင်းနေတဲ့စိတ်ထားစိတ်ဆင်းရဲကင်းစေခြင်းနေတဲ့စိတ်ထားကိုကဥပ္ပခါသဘောမဟုတ်ဘူးဒါကြောင့်ဥပ္ပခါဧကဂရခေါ်တဲ့ဇိုင်က2ပါးနဲ့ပြည့်စုံနေတဲ့သရုဒ္ဓဇန်ကိုတော့မစိုက်ဘူးအဲ့ဒီတတိယဇန်သမာဓိအထိစိုက်သွားပြီဆိုလို့ရှိရင်တော့ဘေးရန်ကင်းပါစေမှာလဲတတိယဇန်သမာဓိစိုက်အောင်ဆက်ပွားကြည့်ကိုယ်ဆင်းရဲကင်းပါစေမှာလဲတတိယဇန်သမာဓိစိုက်အောင်ဆက်ပွားကြည့်ကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေဆိုတဲ့အပိုင်းမှာလဲတတိယဇန်သမာဓိစိုက်အောင်ပဲပွားကြည့်ပွားလိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့နောက်ပုဂ္ဂိုလ်တူရွေးချယ်တော့နော်အလားတူချစ်ခင်လေးစားတဲ့ပုဂ္ဂိုလ်တူမှလည်း၄ချက်တစ်ချက်မှတတိယဇန်စိုက်အောင်ပွားအဲ့ဒီချစ်ခင်လေးစားတဲ့ပုဂ္ဂိုလ်3-4ယောက်ပွားပြီးပြီဆိုရင်တော့သိချစ်တဲ့အမေတွေအဖေတွေအဖတွေလင်တူတဲ့ပုဂ္ဂိုလ်တွေပေါ့နော်လင်တူတဲ့ပုဂ္ဂိုလ်တွေကိုရွေးချယ်ပြီးတယောက်ပြီးတယောက်ပွားပြီးတော့ပွားလိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့မချင်မမုန်းအလဲအလတ်ပုဂ္ဂိုလ်တွေကိုဆက်လက်ပြီးပွားအဲ့ဒီပုဂ္ဂိုလ်တွေမှာလည်းမေတ္တာဇာတိကပုဂ္ဂိုလ်တိုင်းမှာ၄ချက်လုံးဝင်စားလို့ရပြီဆိုရင်တော့ယန္တုပုဂ္ဂိုလ်ကိုစပြီးမေတ္တာပွားပြီးတော့နော်ယန္တုပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်တွေကိုမေတ္တာပွားတဲ့အပိုင်းမှာတော့အမုန်းဆုံးပုဂ္ဂိုလ်ကတော့နောက်ဆုံးထားနည်းနည်းလောက်မကြင်မနှဖြစ်ဘူးတဲ့ပုဂ္ဂိုလ်ကိုရှေ့ဆုံးပွားရတယ်အငယ်ရင်များပုဂ္ဂိုလ်တို့ကဘုရားအလောင်းစိတ်ဓာတ်ရှိနေလို့ဘယ်ပုဂ္ဂိုလ်မှမိမိကယန္တုလိုသဘောမထားဘူးဆိုရင်တော့အဲ့ဒီသူတော်ကောင်းအတွက်ကတော့ဘုန်းတဲ့ပုဂ္ဂိုလ်မရှိနိုင်ဘူးမရှိဘူးဆိုလို့ရှိရင်တော့တက်ရှားကြံပြီးတော့ဒီယန္တုပုဂ္ဂိုလ်ကိုပွားနေဖို့မလိုဘူးတဲ့နော်ရှိသလောက်တော့ပွားပြီးတော့အဲ့ဒီလိုပွားလိုက်လို့ခုနကသိချစ်တာနဲ့ချစ်တာကတော့ပိယပုဂ္ဂိုလ်အလားတူသွားပြီအလယ်လပုဂ္ဂိုလ်မေဇတဝေရီယန္တုပုဂ္ဂိုလ်အဲဒီတော့ပိယပုဂ္ဂိုလ်ရဲ့မေဇတပုဂ္ဂိုလ်ရဲ့ဝေရီပုဂ္ဂိုလ်ရဲ့ဒီသုံးဦးမှာမေတ္တာဇန်နေတော်တော်လေးအဝဝဇာဝင်စားလို့ရပြီဆိုရင်တော့မိမိကိုယ်ကိုတစ်ဖန်ပြန်ပွားကြည့်မိမိကိုယ်ကိုပွားရတာကဘာကြောင့်လဲသီမတံပေဒခေါ်တဲ့အပိုင်းချပြိုရင်းအတွက်ပွားတာပါနော်သို့တော့ဒီဘိုင်းမှာကတော့မိမိကိုယ်ကိုတတ်တဲ့အရာထူတော်အနေနဲ့ခေါင်းဆုံးစပွားခြင်းလည်းပွားလို့ရပါတယ်ဒါကတော့ခဏပဲပွားဘာဖြစ်လို့လဲမိမိကိုယ်ကိုပွားလို့တော့မေတ္တာဇန်ကဘယ်လိုမှမရနိုင်ဘူးမေတ္တာဇံမရနိုင်တဲ့အတွက်ကြောင့်မေတ္တာဇံကိုအလိုရှိရင်တော့သူတော်ဘာကိုသာပွားရတယ်အဲ့တော့ပေါင်းလိုက်မယ်ဆိုလို့ရှိရင်ပုဂ္ဂိုလ်ကမိမိရဲ့ချစ်တဲ့ပုဂ္ဂိုလ်ရဲ့အလယ်လပုဂ္ဂိုလ်ရဲ့မုန်းတဲ့ပုဂ္ဂိုလ်ရဲ့ဆိုပြီးတော့၄ဦးရှိတယ်အမျိုးသားအဲ့ဒီမှာမိမိကို3-4ခေါက်လောက်၄ချက်လုံးပွားကြည့်ပွားပြီးလို့ရှိရင်ချစ်တဲ့ပုဂ္ဂိုလ်တယောက်ကိုမေတ္တာဇံတတိယဇံစိုက်အောင်၄ချက်လုံးပွားရပြီဆိုရင်နောက်အလယ်လတယောက်ပွားကြည့်ရပြီဆိုရင်မုန်းတဲ့ပုဂ္ဂိုလ်တယောက်ယန္တုပုဂ္ဂိုလ်တယောက်ပွားကြည့်
အောင်မြင်ပြီဆိုရင်တခါမိမိတခါပြောင်းလာနောက်ချစ်သူတယောက်နောက်အလယ်လတ်တယောက်နောက်မုန်းတဲ့ပုဂ္ဂိုလ်တယောက်အဲ့ဒီချစ်သူရဲ့အလယ်လတ်ပုဂ္ဂိုလ်ရဲ့မုန်းတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒီပုဂ္ဂိုလ်သုံးမှာတော့အမြဲတမ်းလေးချက်လုံးမှာတတ္တယဇံဆိုင်အောင်ပွားအဲ့ဒီတော့မိမိရှုလိုက်ချစ်တဲ့ပုဂ္ဂိုလ်တယောက်ရှုလိုက်အလယ်လတ်တယောက်ရှုလိုက်မုန်းတဲ့ပုဂ္ဂိုလ်တယောက်ရှုလိုက်နောက်တစ်ခါမိမိပြန်ရှုလိုက်နောက်ချစ်သူတယောက်နောက်အလယ်လတ်တယောက်နောက်မုန်းတဲ့လူတယောက်အဲ့ဒီလိုထပ်ခါခောက်တူခောက်ပြန်ရှုလိုက်ရင်နောက်ဆုံးတော့တိမတံဗေဒလို့ခေါ်ဆိုအပ်တဲ့အပိုင်းခြားတွေပြိုသွားတယ်အပိုင်းခြားပြိုသွားတဲ့အချိန်ကကြတော့ဒါကမုန်းတဲ့ပုဂ္ဂိုလ်ဒါကချစ်တဲ့ပုဂ္ဂိုလ်ဒါကရန်သူပဲဒါကမိတ်ဆွေပဲဒါကအလယ်လတ်ပုဂ္ဂိုလ်ပဲလို့ဒီလိုခွဲခြားမှုတွေစိတ်ထဲမှာဘာမှမရှိတော့ဘူးပုဂ္ဂိုလ်၄ဦးအပေါ်နဲ့တသားတည်းညီသွားပြီအဲ့ဒီလိုပုဂ္ဂိုလ်၄ဦးအပေါ်နဲ့တသားတည်းညီပြီဆိုတဲ့အချိန်ကကြတော့မှမိမိအိမ်ရှိရင်လည်းအိမ်ချမ်းဝင်းအတွင်းလင်းအောင်ကြီးနဲ့ဖြန့်လိုက်အဲ့ဒီလင်းအောင်ကြီးထဲမှာတွေ့နေတဲ့သရဝအလုံးကိုခြုံငုံပြီးတော့ကြောင်းဖြစ်ရင်လည်းကြောင်းဝင်းအတွင်းလင်းအောင်ကြီးနဲ့ဖြန့်လိုက်ဒီကြောင်းဝင်းအတွင်းမှာတွေ့ရှိနေတဲ့သရဝအလုံးလူတွေရောနတ်တွေရောတိရစ္ဆာန်တွေရောပိဋ္ဌာတွေရောငဲသူငဲသားတွေရောပေါ့နော်အလုံးကိုခြုံငုံပြီးတော့မှအဘိတတအဝေရာဟွန်တုအဖြာပိစ္ဆာဟွန်တုအနိဃဟွန်တုဒုက္ခိအတ္တနာပရိဟရန္တုဒီလေးချက်ပွားရတယ်ခတိန်ကုန်သောခန္ဓာ၅ပါးနှင့်ညိကတွေ့တာခြင်းရှိကြကုန်သောတတ္တဝါတို့သည်ဘေဟံကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေဉာဏ်ဉာဏ်မမချမ်းချမ်းသာသာဖြင့်မိမိ၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဒီလိုမေတ္တာပွားရတယ်ဒီကကြီးတွေနည်းနည်းလေးစိတ်အေးလေးနဲ့စဉ်းစားကြည့်တာနော်ဒီကောင်မတွေဒီကောင်တွေတည်ခြင်းဆိုနဲ့တေးပါစေဆိုတဲ့စိတ်ထားကတစ်ဖက်ခုလိုပေါ့ဘေးအံကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေဉာဏ်ဉာဏ်မမချမ်းချမ်းသာသာဖြင့်မိမိ၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေအဲ့ဒီစိတ်ထားကတစ်ဖက်ဘယ်စိတ်ထားကမြန်ပို့ပြီးမုံမြတ်မလဲစဉ်းစားကြည့်တာနော်ဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေဉာဏ်ဉာဏ်မမချမ်းချမ်းသာသာဖြင့်မိမိခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေဒီလိုစိတ်ထားလေးထားပြီးတော့မေတ္တာဘာဝနာတကယ်တမ်းစီးပြနေတဲ့သူတော်ကောင်းရဲ့နှလုံးအိမ်အတွင်းမှာလည်းအေးချမ်းမှုလေးတွေမဖြစ်ဘူးလားဖြစ်နေတယ်ကုသိုလ်တရားတွေသိတိုးပါတယ်နော်အကောင်းဆုံးပေါ့တရားဝါတွေဟာတူးတဲ့နေလို့ရတဲ့သဘောမရှိကြပါဘူးနော်အသင်းအဖွဲ့လိုက်နေကြရတာဖြစ်တော့ဒီလိုအသင်းအဖွဲ့အတိုင်းနေထိုင်တဲ့တရားဝါအချင်းချင်းဟာဒီလိုတူးနဲ့တူမေတ္တာနဲ့ရှင်တဲ့စိတ်ထားတွေရှိကြမယ်ဆိုရင်လောကကြီးမှာသာယာမှုအထိုက်လျောက်မရှိနိုင်ဘူးလားရှိနိုင်တယ်။အိုမှုနာမှုသိမှုမကင်းမှုဆိုတာကတော့မှန်တယ်ပေါ့နော်။ဆိုရင်မှုပူဆွေးမှုငိုကြွမှုတွေအထိုက်လျောက်တော့ရှိကောင်းရှိမယ်။သို့တော်လည်းအေးချမ်းသာယာမှုကတော့အထိုက်လျောက်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်။တို့ကတူဖြစ်တဲ့မျက်လုံးလေးနဲ့ကြည့်နေရတာကိုကအမတန်စိတ်မချမ်းသာဘူးလားစိတ်ချမ်းသာတယ်နော်။တို့ကိုတူမကြည့်ကျင်တဲ့စိတ်ထားနဲ့ကြည့်ကျင်တဲ့စိတ်ထားဒီနှစ်ခုနှိုင်းရှင်လိုက်ရင်တို့ကိုတူချစ်ခင်တဲ့စိတ်ထားလေးနဲ့ကြည့်ကျင်တဲ့စိတ်ထားလေးနဲ့ကြည့်နေရတာကိုကအမတန်ကုသိုလ်တရားတွေတိုးပွားကြပါတယ်။ဒါကြောင့်ဦးဇင်းတို့ဗုဒ္ဓဘာသာရဲ့လို့ဖြစ်လာရင်ဗုဒ္ဓဘာသာဝင်သူတော်ကောင်းတို့မှာထားရှိအပ်တဲ့အမွန်မြတ်ဆုံးဖြစ်တဲ့စိတ်ထားလေးတွေထားနိုင်ကြမယ်ဆိုရင်တော့မကောင်းဘူးလားသိကောင်းတယ်ဒါကြိုးစားကြပါနော်။ခုလောက်ပြောခဲ့တဲ့ဒီကြိုးစားမှုဘလောက်ကြာအောင်အရှင်ဘုရားကျင့်ရမလဲလို့မေးရင်တော့နော်ဉာဏ်ထက်တဲ့ယောဂီတွေဖြစ်ခဲ့ရင်တော့တပတ်နှစ်ပတ်အတွင်းမှာလည်းဒီမေတ္တာဇံကိုဝင်စားနိုင်တဲ့သူတော်ကောင်းတွေရှိတယ်တော့ရှိကြပါတယ်တလားနှစ်လားနဲ့ဝင်စားလို့မရတဲ့ပုဂ္ဂိုလ်လည်းရှိချင်းရှိမှာပေါ့နော်ပါရမီအရှင်ဝါအပေါ်တော့မူတည်ပါတယ်နော်ကဲအဲ့ဒီလိုမေတ္တာဇံနေရရှိအောင်ဒီလိုမေတ္တာဖြန့်ကျက်တဲ့အပိုင်းမှာအဲ့ဒီ၄ချက်ထက်ကဒီသဗ္ဗေတ္တနဲ့အာရုံယူပြီးတော့တစ်ချက်ပဲခေါင်းဆုံးစပွားကြည့်နော်ဥပမာဘေးရန်ကင်းကြပါစေပေါ့နော်မိမိအိမ်ဝင်းသော့ဖို့ကျောင်းဝင်းအတွင်းကိုလင်းအောင်ကြီးနဲ့ဖြန့်ထိုချိန်ကမှလင်းအောင်ကြီးကရှိနေပါတယ်နော်လင်းအောင်ကြီးနဲ့ဖြန့်ဘယ်ခါမှလင်းအောင်ကြီးရှိနေတယ်လို့မေးရင်လည်းခုနကမိမိရဲ့ချစ်တဲ့ပုဂ္ဂိုလ်အလယ်လတ်ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်တွေကိုတယောက်စီမေတ္တာပွားနေတဲ့အခါမှာတတ္တယဇံဆက်ရင်ထိုတတ္တယဇံတမာတိကလည်းလင်းအောင်ကြီးတွေထွက်နေပါတယ်ထိုလင်းအောင်ကြီးစွမ်းအားနဲ့မိမိအိမ်ဝင်းအတွင်းသော့ဖို့ကျောင်းဝင်းအတွင်းကိုမေတ္တာဇံနေဖြန့်ကျက်ပြီးတော့မေတ္တာလင်းအောင်ကြီးဖြန့်ကျက်ပြီးတော့အဲ့ဒီသရဝအလုံးကိုမြင်တဲ့အချိန်ကကြတော့မှခုနကခတိန်ကုန်သောခန္ဓာ၅ပါး၌ညိကတွေ့တာခြင်းရှိကြအကုန်သောတတ္တဝါတို့သည်ဘေးရန်ကင်းကြပါစေဘေးရန်ကင်းကြပါစေဆိုပြီးတော့မေတ္တာပွားကြည့်သူတို့ရဲ့ဘေးရန်ကင်းရှင်းပြီးတော့အေးချမ်းနေတဲ့ပုံလေးအပေါ်မှာဘာဝနာစိတ်ကိုညီမစွာကပ်ပြီးထားမကြပြီတတ္တယဇံသမာဓိစိုက်သွားမယ်ဟိုဘက်ကအရှင်ရလာပြီနော်စိတ်ဆင်းရဲကင်းကြပါစေမှလည်းအလားတူတတ္တယဇံဆိုင်အောင်ပွားကိုယ်ဆင်းရဲကင်းကြပါစေမှလည်းအလားတူတတ္တယဇံဆိုင်အောင်ပွား
ကျမ်းမာမှာချမ်းသာဖြစ်မိမိခန္ဓာကိုယ်ကိုရွတ်ဆောင်နိုင်ကြပါစေဆိုတာမှလည်းတတိယဇန်စိတ်အောင်ပွားအဲဒီလိုပွားနိုင်ပြီဆိုလို့ရှိရင်တော့သဗ္ဗေတ္တသဗ္ဗေပါဏသဗ္ဗေဗုဒ္ဓသဗ္ဗေပုဂ္ဂလသဗ္ဗေအတ္တဘဝပရိယပါဏဆိုပြီးတော့အနောတိသောဖရဏမေတ္တာလို့ခေါ်ဆိုအပ်တဲ့ရည်ညွှန်းမှုမရှိတဲ့မေတ္တာက5မျိုးနော်သဗ္ဗဣတိယောသဗ္ဗေပုရိသသဗ္ဗေရိယသဗ္ဗေအနာရိယသဗ္ဗေဒေဝသဗ္ဗေမနုဿသဗ္ဗေဝိနိပါတိကာဆိုပြီးတော့ဩတိသောဖရဏမေတ္တာက9မျိုးနော်အဲ့ဒီ12မျိုးဆက်ပြီးတော့ပွားပြီးတော့တစ်မျိုးတစ်မျိုးမှာ44ချက်ပွားရတာဖြစ်တဲ့အတွက်12လေးလီ48ပေါ့နော်ကျောင်းဝင်အတွက်မှာ48အောင်မြင်ပြီဆိုရင်တော့အဲ့ဒီအထက်မှာတော့အဘေဒတတ္တဝါတွေလည်းပါကြပါတယ်နော်အဘေဒတ္တဝါတွေဆိုတဲ့အထက်မှာပိဋ္ဌာတွေလည်းပါတယ်တိရစ္ဆာန်တွေလည်းပါတယ်အတူတကယ်တွေလည်းပါတယ်ငရဲသူငရဲသားတွေလည်းပါတော့မိမိဖြန့်ကျက်ပြီးမေတ္တာဇံဖြင့်ကွန်မြူပြီးပိုင်းခြားထားတဲ့နယ်အတွင်းမှာတည်ရှိနေတဲ့ဒီအဘေဒတ္တဝါဝိနိပါတိကတ္တဝါတွေကိုလည်းမြင်အောင်ကြည့်ပြီးတော့မေတ္တာပွားပေးပါနော်ဘာထုတယ်အကြောင်းရှိတယ်နော်မိမိတရားအထုတ်နေတဲ့အချိန်ခါမှာဒီတ္တဝါတွေကမိမိကိုမနှောက်ယှက်နိုင်အောင်တားဆီးထားတဲ့ဂါထာမန္တန်ကြီးတွေလည်းဖြစ်ပါတယ်နော်ဒီမေတ္တာဇံတွေကိုမိမိကကွန်မြူထားမယ်ဆိုရင်မေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ကိုမေတ္တာဇံဝင်စားနေတဲ့အချိန်အခါမှာဘယ်ပုဂ္ဂိုလ်ကမှလာပြီးနှောက်ယှက်ရင်နှောက်ယှက်လို့မရဘူးဒါကြောင့်ဒီမေတ္တာကမ္မထာဟာမိမိကိုယ်ကိုစောင့်ရှောက်ပြီးတဲ့ကမ္မထာတစ်ခုအဖြစ်နဲ့သတ်မှတ်ထားပါတယ်နော်အဲဒီလိုမေတ္တာတွေပွားများရွာကိုပွားများရတာကလည်းရွာမှာရှိနေတဲ့ပုဂ္ဂိုလ်တွေကမိမိအပေါ်မှာဆွမ်းကွန်းစားတဲ့ပစ္စည်းတွေလှူဒန်းကြတယ်ဆိုကြစို့နော်အဲ့ဒီလိုလှူဒန်းတဲ့ပုဂ္ဂိုလ်တွေအပေါ်မှာမိမိကမေတ္တာဇံတွေပယ်ဖြန်းပြီးတော့အလှူခံမယ်ဆိုရင်မေတ္တာဇံဘာဝနာရဲ့ပယ်ဖြန်းတဲ့အရှင်အဝါကိုခံယူရနေတဲ့ဒီလှူဒန်းနေတဲ့ပုဂ္ဂိုလ်တွေကလည်းအလှူခံပုဂ္ဂိုလ်ဖြစ်တဲ့ထိုမေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်အပေါ်မှာရှင်းခင်လေးစားကြည်ညိုတဲ့စိတ်ထားတွေပေါ်လာတယ်နော်ရှင်းခင်မြန်လို့စွာဖြင့်တကယ်ကြည်လင်တဲ့စိတ်ထားဖြင့်လှူဒန်းရတဲ့အတွက်ထိုလူပဲဝတ္ထုသည်အနည်းငယ်ဖြင့်ဖြစ်ခြင်းဖြစ်ပါစေ။ညီညွတ်လေးစားချစ်ခင်တဲ့စိတ်ထားဖြင့်လှူဒန်းရတဲ့အတွက်အလှူရှင်တွေမှလည်းအကျိုးမကြည့်ဘူးလားအကျိုးသိကြည့်တယ်။ဒါကြောင့်ဒီသာသနာတော်မှာမေတ္တာဇံအရာမှာဣရတဲ့ရတော်မူတဲ့အရှင်သူဗုဒ္ဓမထေရဆိုလို့ရှိရင်အိန္ဒိယမှာဆွံ့ရပြီဆိုရင်ထိုအိမ်မှာရှိနေတဲ့သရဝတွေကိုအာရုံယူပြီးအမြဲတမ်းမေတ္တာဇံဝင်စားတယ်။မေတ္တာဇံဝင်စားပြီးမှထိုပုဂ္ဂိုလ်တို့ရဲ့ဆွံ့ကိုအလှူခံတယ်။ဘာကြောင့်လဲအလှူခံပုဂ္ဂိုလ်အပေါ်နဲ့ချစ်ခင်မြတ်နိုးတဲ့စိတ်ထားဖြင့်လှူဒန်းနေတဲ့ထိုပုဂ္ဂိုလ်တွေမှာအကျိုးကြီးပါစေကုသိုလ်စေတနာတွေတိုးပွားပါစေဒီစိတ်ထားနဲ့နော်မေတ္တာဇံဝင်စားပြီးမှအလှူခံတယ်ဒါကြောင့်ရွာသူရွာသားတွေကမိမိကိုပစ္စည်းလေးပါးဖြင့်စောင့်ရှောက်ပါမှရွာမှာတည်ရှိနေတဲ့အာနာပိုင်နေတဲ့ပုဂ္ဂိုလ်တွေကလည်းမိမိပေါ်မှာမေတ္တာဓာတ်ဖြင့်စောင့်ရှောက်ပေးပါမှမိမိချမ်းသာတာတရားအထောက်အမှာဖြစ်တယ်နော်ဒါကြောင့်ရွာမှာရှိနေတဲ့ပုဂ္ဂိုလ်တွေကိုလည်းမိမိကမေတ္တာပယ်ဖြန်းပေးရတယ်မေတ္တာဇံတွေဝင်စားပေးရတယ်30ဘုံအတွင်းမှာတည်ရှိနေတဲ့သရဝရီအပေါ်မှာလည်းအလားတူပဲမေတ္တာဇံတွေဝင်စားပေးရတယ်ဒါကြောင့်မိမိခြံဝင်းအတွင်းတော့မဟုတ်ကျောင်းဝင်းအတွင်းမှာ48မျိုးသောမေတ္တာတွေကိုပွားများအထောက်လို့အောင်မြင်ကျောင်းဝင်း2ဝင်းစာအိမ်2ဝင်းစာ3ဝင်းစာ4ဝင်းစာရက်ွက်တစ်ခုရက်ွက်2ခုရွာ1ရွာရွာ2ရွာစသည်ဖြင့်တစ်ဖြည်းဖြည်းဖြင့်မြို့နယ်တစ်ခုပြည်နယ်တစ်ခုတိုင်းပြည်တစ်ခုတစ်ဖြည်းဖြည်းနဲ့နောက်ဆုံးတစ်ကမ္ဘာလုံးပေါ့နော်ဒီကမ္ဘာလုံးမှာ48မျိုးပွားရပြီဆိုလို့ရှိရင်တော့32ဘုံအကုန်ခြုံပြီးတော့48မျိုးပွားပြီးတော့32ဘုံလုံးစัจ java လာတစ်ခုလုံးမှာ48မျိုးသောမေတ္တာပွားလို့ရပြီဆိုရင်အနန္တစัจ java လာအထိဖြန့်လိုက်အနန္တစัจ java လာအထိဒီလို32ဘုံအဖွဲ့အစည်းပေါင်းနေအရက်ဆင်မျက်နှာမှာများစွာရှိတယ်နော်များစွာတိုင်အောင်လင်းအောင်ကြီးနဲ့ထိုးဆက်ပြီးတော့32ဘုံတိုင်းမှာ32ဘုံတိုင်းမှာတည်ရှိနေတဲ့သရဝတရားကိုအာယုံယူပြီးတော့48မျိုးသောမေတ္တာတွေကိုပွားများအထုတ်ပြီးတော့မေတ္တာဇံတွေဝင်စားပြီးတော့နော်အောင်မြင်ပြီဆိုလို့ရှိရင်တော့အဲ့ဒီမှာအရက်ဆင်မျက်နှာတစ်ခါထပ်ပြီးဖြန့်ပြီးတော့နော်အဲ့တော့အနန္တစัจ java လာတိုင်အောင်ဖြန့်ပြီးတော့ပွားနေတဲ့မေတ္တာက48အရက်တစ်မျက်နှာတစ်မျက်နှာမှာ48ဆင်မျက်နှာဆိုတော့480 200ပေါင်းလိုက်တော့920ဖြစ်သွယ်မေတ္တာပဲအဲ့ဒီ920ဖြစ်သွယ်သောမေတ္တာတွေကိုကျင့်ဖန်များစွာအဝါဝစွာဝင်စားရတယ်ဝင်စားပြီးတဲ့အချိန်ကကြတော့မှအရှင်သူဗုဒ္ဓမထေရကမလုပ်တယ်သောမေတ္တာကမ္မထာနခေတဝသုတ်တန်ဝိဟရန္တောနာစီရတေဝမေတ္တာဇာနံပါဒကံကတ္တဝဝိပဒနာဝတ္တဝအရဟတံသစ္စာကတိမေတ္တာဇံကိုဝိပဒနာရဲ့အခြေပါဒကအဖြစ်နဲ့သမာဓိထူထောင်နေဘာဖြစ်လို့လဲဝိပဒနာဆိုတာကအနိစ္စတိဝသေနဝဝိတေဟိအာဂရိဟိဓမ္မေပတ္တိတိဝိပဒနာအနိစ္စတိဝသေနအနိစ္စသတိတို့၏အစွမ်းအဖြင့်ဝါအနိစ္စဒုက္ခအနတ္တတို့၏အစွမ်းအဖြင့်ဝိဝိတေဟိအာဂရိဟိအထုထုသောအချင်းရာတို့ဖြင့်ဓမ္မေ
ယုံနံကြောင့်ကြောသင်္ခါရတရားတို့ကိုပတ္တိသိအောင်မြင်အောင်ရှုတတ်၏ဣတိတသမထို့ကြောင့်ဝိပဿနာမြည်၏ယုတ်တရားနံတရားလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားအတိတ်နာကပိစ္ဆုပန်အစ္ဆဒဗိဒ္ဓစသည်ဖြင့်12မျိုးသောအကျင့်ဖြင့်ကြီးနေတဲ့ခန္ဓာ၅ပါးယုံနာ2ပါးကဒုက္ခသစ္စာတရားထိုဒုက္ခသစ္စာတရားရဲ့အကြောင်းရင်းဖြစ်တဲ့အဝိဇ္ဇာတနာဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေကသမုဒိယသစ္စာတရားထိုသမုဒိယသစ္စာဒုက္ခသစ္စာတရား2ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေး3တန်တင်ပြီးတွင်ကြီးရှုနေတဲ့အပိုင်းကိုဝိပဿနာခေါ်ပါတယ်နော်ထိုဝိပဿနာရဲ့အရှုခံအာယုံဖြစ်တဲ့အတိတ်နာကပိစ္ဆုပန်စသည်ဖြင့်12မျိုးသောအကျင့်အဖြစ်ကြီးနေတဲ့ဒီဒုက္ခသစ္စာတရားတွေကိုဟုတ်တိုင်းမှဆိုသိရေးအကြောင်းရင်းဖြစ်တဲ့သမုဒိယသစ္စာတရားတွေကိုဟုတ်တိုင်းမှဆိုသိရေးအတွက်ဘာလို့သလဲသမာဓိဘိက္ခဝေဘာဝေထသမာဟိတောဘိက္ခဝေဘိက္ခုယထာဗုဒ္ဓပဇာနာတိဟောခန္ဓာဝေကတန်ရုပ်ပါဠိတော်မှာသမာဓိသုတ်တံမှာဘုရားဟောထားတယ်စေတယံတို့သမာဓိထူထောင်ကြသမာဓိရှင်ဟုတ်တိုင်းမှဆိုသိတဲ့ဉာဏ်အမြင်တွေပေါ်လာမယ်လို့ဘုရားကဟောတယ်ဘာတွေဟုတ်တိုင်းမှဆိုသိမလဲဆိုတာလည်းဘုရားရှင်ကအတိအကျရှင်းတယ်နော်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးကိုဟုတ်တိုင်းမှဆိုသိမယ်အကြောင်းတရားတွေထင်ရှားဖြစ်ရင်အကျိုးခန္ဓာ၅ပါးထင်ရှားဖြစ်ပုံတွေကိုဟုတ်တိုင်းမှဆိုသိမယ်အကြောင်းတရားတွေခြုံငိမ့်သွားရင်အကျိုးခန္ဓာ၅ပါးခြုံငိမ့်ပုံကိုဟုတ်တိုင်းမှဆိုသိမယ်အကြောင်းကျိုးနှစ်လုံးတို့ရဲ့ဖြစ်မှုပြက်မှုတွေကိုလည်းဟုတ်တိုင်းမှဆိုသိမယ်အဲ့ဒီလိုသိအောင်သမာဓိထူထောင်ပါလို့ဘုရားရှင်ကညွှန်ကြားထားတယ်နော်အဲ့ဒီညွှန်ကြားချက်ကိုဥထိပ်ရွက်ပန်းဆင်ပြီးတော့အရှင်သောဘာကမထေကလည်းသုတ်တံမှနေပေမဲ့လို့သူကဘာလုပ်နေတယ်လဲမေတ္တာဇံကိုပထမဝင်စားပြီးတော့ဝိပဿနာရဲ့အခြေပါရကအနေနဲ့မေတ္တာဇံတွေကိုပထမဝင်စားတယ်ဝင်စားလိုက်တဲ့အချိန်ခါမှာမေတ္တာဇံတတိယဇံလောက်ဆိုက်ပြီးဆိုရင်တော့လင်းရောင်ကြီးစွမ်းအားတွေကသိအားကောင်းနေပြီအားကောင်းနေတဲ့ထိုလင်းရောင်ကြီးတွေကိုအကူအညီယူပြီးတော့မေတ္တာဇံမှထလိုက်တဲ့အချိန်ခါမှာမိမိခန္ဓာအိမ်မှာယုတ်တိနံတွေကိုပြန်ပြီးတော့ရှုပါတယ်နော်အဲ့ဒီရှုတာကတော့ဇံသမထယာနိကလမ်းသမားတွေအတွက်ကတော့2လမ်းရှိပါတယ်နော်အဲ့ဒီ2လမ်းမှာနံတရားကစသိသိတဲ့နေ့စနေလည်းရှိတယ်ယုတ်တရားကစသိသိတဲ့နေ့စနေလည်းရှိတယ်ကြိုက်တဲ့လမ်းကသွားနိုင်တယ်နော်အဲ့ဒီမေတ္တာဇံသမာဓိမထူထောင်ရင်ဒီယုတ်နာကသိသိလို့ရမလားဆိုတော့မရနိုင်ဘူးဘာဖြစ်လို့လဲမဂ္ဂင်7ပါးထဲမှာမြတ်စွာဘုရားတမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုထည့်ဟောထားပါတယ်နော်ဘာကိုတမ္မာသမာဓိဆိုတဲ့ဆိုလိုတယ်ဆိုတာကိုလည်းဘုရားရှင်ကိုယ်တော်တိုင်ကမဟာသတိပဋ္ဌာန်သုတ်တံမှာအတိအကျရှင်းထားတယ်ပထမဇံသမာဓိဒုတိယဇံသမာဓိတတိယဇံသမာဓိသတုတ္တဇံသမာဓိတွေကိုငါဘုရားတမ္မာသမာဓိလို့ခေါ်ဆိုလိုတယ်ဆိုပြီးအတိအကျရှင်းထားတယ်နော်ဒါကတော့ဥက္ကဋ္ဌနေဒေသအနည်းခေါ်ပါတယ်အကောင်းဆုံးသမာဓိတွေကိုရွေးချယ်ပြီးပြတာတနည်းအားဖြင့်လည်းမိစ္ဆေတိပကအနည်းပေါ့နော်အလဲကောင်ယူပါဝဆရသမာဓိကိုကင်မြောက်လိုက်ရင်အစဖြစ်တဲ့အထွတ်ထိပ်တော့ရောက်နေတဲ့ကာမဝဆရသမာဓိဥပ္ပစရသမာဓိကိုလည်းယူရတယ်အဆုံးဖြစ်တဲ့အရူပဝဆရသမာဓိကိုလည်းသိမ်းကျုံပြီးယူရတယ်အဲ့ဒီလိုယူရတဲ့နည်းကိုတော့မိစ္ဆေတိပကနည်းလို့ခေါ်ပါတယ်အဲ့ဒီနည်းနှစ်နည်းတို့အတွင်းတနည်းနည်းဖြင့်မြတ်စွာဘုရားရည်ရွယ်ပြီးဟောထားတာနော်ဒါကြောင့်ဦးဇင်းတို့သမာဓိရှိမှဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားကသိနိုင်တဲ့အတွက်သမာဓိကိုတော့ထူထောင်ရပါတယ်သမာဓိမထူထောင်ရင်တော့တခါဟိမဂ္ဂင်7ပါးပြည့်အောင်မလားမပြည့်တော့ဘူးနော်မဂ္ဂင်ဘယ်နှပါးဖြစ်သွားမလဲမဂ္ဂင်9ပါးပဲဖြစ်သွားမယ်မဂ္ဂင်9ပါးနဲ့နိဗ္ဗာန်သွားလို့ရပါမလားဟုတ်ကဲ့လားဟမ်ဒီနေ့ခေတ်ကတော့မဂ္ဂင်9ပါးနဲ့နိဗ္ဗာန်သွားနေတာလည်းမရှိဘူးလားရှိနေကြတယ်နော်အဲ့တော့ဒီမှာသမာဓိထူထောင်အဲ့တော့ဇံအင်္ဂါနဲ့ဝိတ္တဝိဇာရပိဋိဒုက္ခဧကဂရခေါ်တဲ့ဇံအင်္ဂါ၅ပါးကကိုစသိသိပြီးတော့ဇံအင်္ဂါနဲ့ရှင်နေတဲ့ဇဏတံပြုတ်တဓမ္မလို့ခေါ်ဆိုရတဲ့စိတ်စိတ်တွေကိုစသိသိလည်းရတယ်နော်အဲ့ဒီလိုမသိသိပဲယုတ်တရားကနေစသိသိလည်းရတယ်ယုတ်တရားကနေစသိသိခြင်းတော့ဘာလို့ ရလဲဓာလေးပါပြန်ရှုရတယ်ခန္ဓာအိမ်မှာပြန်ပြီးတော့ဓာလေးပါစိုက်လိုက်ပြီဆိုလို့ရှိရင်တော့ဒီတစ်ခါခပ်ပြင်းပြင်းလေးစိုက်လိုက်မယ်ဆိုလို့ရှိရင်တော့လွယ်လွယ်နဲ့အမှုံဖြစ်တတ်တယ်မဖြစ်ရင်လည်းခုနကအဖြူကနေအကြီးမှာဓာလေးပါစိုက်လိုက်လို့အကြီးကခိုင်နေပြီဆိုရင်အာကာသမြင်အောင်လင်းအောင်ကြီးနဲ့ထိုးဆက်လိုက်ရင်အလုံးကလအမှုံလေးတွေဖြစ်သွားတယ်နော်အမှုံလေးတွေဖြစ်ပြီဆိုတဲ့အချိန်ကကြတော့မှအဲ့ဒီကလအမှုံလေးတွေကိုဘာလို့ ရလဲဓာတ်ခွဲရတယ်နော်တပုံမှာပထဝီအာဘောတေဇောဝါယောဟောနာခန္ဓာရတ္တဩဇာစတိဖြစ်အဲ့ယုတ်တိဓာတ်ခွဲသောဌာန49ခုဓာတ်ရှိတဲ့ယုတ်တိဓာတ်ခွဲပြီးယုတ်အတုတွေဆက်ရှုလို့အောင်မြင်ပြီဆိုတဲ့အချိန်ကကြတော့မှနန္တရားတွေကိုလည်းအာယရဏဒွါရအလိုက်ဆက်လက်ပြီးတော့သိသိရပါတယ်နော်အဲ့ဒီလိုအာယရဏဒွါရအလိုက်နန္တရားတွေကိုဆက်လက်သိသိပြီးပြီဆိုလို့ရှိရင်တော့ဘာလို့ ရလဲဣတိဣဇဒဝါကာယေကာယ ानु ဘတိဝိဟရတိဗိဓဝါကာယေကာယ ानु ဘတိဝိဟရတိဣဇဒဗိဓဝါကာယေကာယ ानु ဘတိဝိဟရတိစသည်ဖြင့်
တတိပဋ္ဌာန်တိုင်းမှာအစ္ဆဒအဘိဓရှုဖို့မြတ်စွာဘုရားညွှန်ကြားနေပါတယ်နော်ဒါကြောင့်အစ္ဆဒမှာယုတ်တိနန္ဒီကိုစနစ်တကျရှုပွားထားပြီးတဲ့ယောဂီသူတော်ကောင်းကဗိဓမှာလည်းခန္ဓာ၅ပါးယုတ်နံတရားတွေကိုသိအောင်ဆက်ရှုရတယ်အဲဒီလိုရှုတဲ့အပိုင်းမှာတော့ဗိဓချင်းတူလို့တာမန်အဖြစ်ပေါင်းစုခြုံငုံရှုတဲ့နည်းစနစ်ပဲနော်တရားဝတ္တူတူရဲ့တဏ္ဍာမှာတည်ရှိနေတဲ့ယုတ်နံတွေကိုအတိအကျဆန်းစစ်ပြီးရှုတဲ့ပုံစံမျိုးတော့မဟုတ်ဘူးနော်ဒါတာဝကပါရမီညာအရာပဲဗိဓချင်းတူလို့တာမန်ပေါင်းစုခြုံငုံပြီးတော့ယုတ်တိနန္ဒီသိသိရတယ်အဲဒီတော့အစ္ဆဒမှာယုတ်တိနန္ဒီသိသိပြီးဗိဓသိသိအစ္ဆဒတလည်းဗိဓတလည်းထက်ခါသိသိရတယ်အဲ့ဒီယုတ်တိနန္ဒီကိုအစ္ဆဒဗိဓနှစ်ဌာနသိသိလို့အောင်မြင်ပြီဆိုရင်တော့ယုတ်နံပိုင်းခြားတဲ့လုပ်ငန်းတွေလက်ဆက်လုပ်ရပါတယ်ယုတ်တတသိသိတာကိုရူပပရိက္ခလို့ခေါ်တယ်နန္တတသိသိတာကိုနာမပရိက္ခခေါ်တယ်ယုတ်နံသိသိတာကိုတော့ရူပပရိက္ခလို့ခေါ်ပါတယ်အဲ့ဒီလိုသိသိပြီးပြီဆိုရင်တော့ယုတ်နံပိုင်းခြားတယ်ဆိုတဲ့နာမဝဝဌာနနာမရူပဝဝဌာနလုပ်ငန်းတစ်ခုဆက်လုပ်ရတယ်ဘယ်လိုပြုလုပ်ရသလဲပုဂ္ဂိုလ်တ attva ဇီဝအတ္တမရှိယုတ်နံမြတ်တာရှိ၏ဆိုပြီးတော့အဲ့ဒီလိုရှုရတယ်အစ္ဆဒယုတ်နံတွေကိုအာယုံယူပြီးတော့လည်းရှုရမယ်ဗိဓယုတ်နံတွေကိုလည်းအာယုံယူပြီးရှုရမယ်အဲ့ဒီလိုရှုတဲ့အပိုင်းမှာဗိဓကတဖြည်းဖြည်းဉာဏ်ကထက်လာရင်32ပုံခြုံငုံပြီးတော့ဖြန့်ကျက်ပြီးရှုပြီးတော့နော်အစ္ဆဒဗိဓအဲ့ဒီယုတ်တိနံတွေကိုတနည်းတည်းကြနှစ်ဌာနလုံး၌သိသိတတ်ပြီဆိုရင်တော့ထိုပုဂ္ဂိုလ်ဒီစိတ်တဆင့်တက်ပြီးဘာလို့ရလဲသမုဒယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိဝယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိသမုဒယဝယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိကာယဓမ္မေကာယ၌ဝါရူပကာယနာမကာယ၌သမုဒယဓမ္မနုပါတိဝါဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသဘောကိုအဖမ္မထတ္တရှုလေရှိသည်ဖြစ်၍မူလိဝိဟရတိနေလေ၏ကာယဓမ္မေကာယ၌ဝါရူပကာယနာမကာယ၌ဝယဓမ္မနုပါတိဝပြည့်ကြောင်းသောဘောနှင့်ပြည့်ခြင်းသဘောကိုအဖမ္မအထတ္တရှုလေရှိသည်ဖြစ်၍မူလိဝိဟရတိနေလေ၏ကာယဓမ္မေကာယ၌ဝါရူပကာယနာမကာယ၌သမုဒယဝယဓမ္မနုပါတိဝပြည့်ကြောင်းသောဘောနှင့်ဖြစ်ခြင်းသဘောပြည့်ကြောင်းသောဘောနှင့်ပြည့်ခြင်းသဘောဝါဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသဘောချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသဘောကိုအဖမ္မအထတ္တရှုလေရှိသည်ဖြစ်၍မူလိဝိဟရတိနေလေ၏ဒီဘိုင်းကတော့ဉာဏ်စီနည်းအရပြောရင်တော့ဥဒ္ဒလို့နာမရူပပရိစ္ဆေဒဉာဏ်နဲ့ပြစ္ဆယပရိက္ခဉာဏ်သမတနာဉာဏ်ဥဒိယဗျာဉာဏ်အဲ့ဒီဉာဏ်လေးပါးကိုတပေါင်းကြီးဟောစုပြုံးပြီးတော့မြတ်စွာဘုရားဟောနေတယ်လို့မှတ်ပါနော်အဲ့ဒီတော့ဒီဉာဏ်ပိုင်းမှာဘာတွေပါနေလဲလို့မေးတော့အတိတ်ကအဝိဇ္ဇာတနာဥပါဒံသင်္ခါရကံစတဲ့အကြောင်းတရားတွေကြောင့်ဒီဘဝမှာဝိညာဉ်ရုပ်တတ်လာတဲ့ဖတ်တာဝေဒနာခေါ်တဲ့အကျိုးတရားတွေထင်ရှားဖြစ်ပုံဒီဘဝမှာပြုစုပြုထောင်နေတဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံစတဲ့အကြောင်းတရားတွေကြောင့်နောက်အနာဂတ်မှာဝိညာဉ်ရုပ်တတ်လာတဲ့ဖတ်တာဝေဒနာခေါ်တဲ့အကျိုးတရားတွေထင်ရှားဖြစ်ပုံကိုမြင်အောင်လှမ်းရှုရမယ်အပိုင်းဖြစ်တယ်နော်အဲ့တော့အဲ့ဒီအပိုင်းကိုရှုတဲ့အခါမှာဝိသုဒ္ဓိမဲ့အထက်ကရာကတော့ဝိပတကေနာကမ္မံတရင်္စဝိပါကံတရင်္စဧကရေသတော်ဇာနိတဖံဝိသုဒ္ဓိမဲ့အထက်ကရာဒုတိယရသမျက်နှာ230မှာဖွင့်ထားပါတယ်နော်ဝိပဿနာဘာဝနာကမ္မဋ္ဌာန်းသိပြနေတဲ့ဝိပဿကပုဂ္ဂိုလ်ဟာကံတို့ရဲ့ထူးထွေကွဲပြားမှုအကျိုးတရားတို့ရဲ့ထူးထွေကွဲပြားမှုကိုတော့ဒစိတ်ဒေသသိတဲ့တယ်လို့ဒီလိုဖွင့်ထားတယ်နော်ဒီကဆရာတော်ကလည်းအနဝဒေတာဒောဇာနိဒေါနတကအဝိသယတာအကျဉ်းကြံမရှိကိုယ်စင်အောင်သိဖို့ဆိုတာကတော့တာဝကတွေရဲ့အရာမဟုတ်လို့ဘယ်လိုမှမသိနိုင်ဘူးဒါပေမဲ့လို့သဗ္ဗေနာသဗ္ဗံအာဇာနနေပြစ္ဆယပရိက္ခောနပရိပုရတိလုံးလုံးကံကံရဲ့အကျိုးကိုမသိခဲ့ရင်တော့ပြစ္ဆယပရိက္ခဉာဏ်ဘယ်လိုမှမရပါဘူးလို့ဒီလိုဖွင့်ထားတယ်နော်ဒါကြောင့်ပြစ္ဆယပရိက္ခဉာဏ်ရရှိရေးနဲ့အထက်ပိုင်းဝိပဿနာဉာဏ်နဲ့အောင်မြင်ရေးအတွက်ကတော့ကံကံရဲ့အကျိုးကိုဒီစိတ်တေတာအဖြစ်သိအောင်တော့ကြိုးစားအထောက်ရတော့မယ်နော်ဒီစိတ်တေတာဆိုတာကတော့သရဝတ္တုဘဝတစ်ခုမှာအကျိုးပေးနေတဲ့ကောင်းကျိုးဆိုးကျိုးတွေရှိတယ်အဲ့ဒီကောင်းကျိုးဆိုးကျိုးကိုအကုန်အစင်တတဝတ္တုကမသိနိုင်ဘူးသာဝကအနေနဲ့မသိနိုင်ဘူးနော်သဗ္ဗညအကုန်စင်သိဖို့ဆိုတာကတော့သဗ္ဗညဘုရားရှင်တို့ရဲ့အရာသာဖြစ်တယ်နော်ဒါကြောင့်ဦးဇင်းတို့တာဝကတွေမှာတော့ကံကံရဲ့အကျိုးကိုတချို့တော့ဒီစိတ်ဒေသလောက်တော့သိရမယ်အဲ့ဒီတချို့တော့ကအထူးသဖြင့်ပြိတ္တန်တွေဝိညာဉ်နာယုတ်ကိုဖြစ်စေတတ်တဲ့အကြောင်းရင်းကိုတော့တိုက်ရိုက်သိရမှာဖြစ်ပါတယ်နော်အဲ့ဒီတော့အကြောင်းတရားတွေကိုလှမ်းပြီးရှားဖွေရမှာဖြစ်တော့အဲ့ဒီရှားဖွေဖို့နည်းစနစ်တွေအမျိုးမျိုးရှိတဲ့အ내ကတော့ပုဗ္ဗေနိဝါဒနုဒ္ဓတိအဘိညာဉ်ပိုင်းမှာလာတဲ့စနစ်နဲ့ပရိစ္ဆသမုပ္ပါကိုအလေကောင်ကနေပြီးတော့အရင်ကိုသွားတဲ့စနစ်နီးပြီးပြီးတော့ဒီဖောက်တော့ရမှာကတော့နော်အလေကောင်ကနေဖောက်ပြီးတော့အတိတ်ဘက်ကိုယုံနာသိသိသွားတဲ့စနစ်ကိုသင်ပေးပါတယ်အဲ့တော့ပြစ္ဆုတ်ပံယုံနာတွေကိုစနစ်တကျသိသိမိတဲ့ယောဂီသူတော်ကောင်းကနော်အနိစ္စဆုံးအရိယာဘုံမှာဖြစ်ခဲ့တဲ့ယုတ်တရားနံတရားတွေကိုဗိဓာလို့သဘောထားပြီးတော့ပြန်ပြီးတော့စိုက်ပြီးသိသိရတယ်
နိစ္စသောအရိယာဘုံမှာရှိတဲ့ယုံနာကိုလှမ်းပြီးအလင်းရောင်ကြီးနဲ့ထိုးစိုက်လိုက်တဲ့အပိုင်းမှာထိုင်နေတဲ့ပုံတော့မဟုတ်ထနေတဲ့ပုံရနေတဲ့ပုံသွားနေတဲ့ပုံတွေပေါ်ခြင်းနဲ့ပေါ်လာတတ်တယ်ပေါ်လာလို့ရှိရင်လည်းအဲ့ဒီပုံမှာဖမ်းပြီးဓာတ်လေးပါဆက်လိုက်အာလုံကလအမှုံဖြစ်သွားလိမ့်မယ်အဲ့ဒီအမှုံတွေကိုဓာတ်ခွဲယုတ်တရားရပြီအရိယဝတ္ထုမှာရှိတဲ့54မျိုးသောယုတ်ကိုတဏှိတကြသိသိအတုသဖြင့်အရိယဝတ္ထုကိုမိအောင်ဖမ်းလိုက်ရင်အရိယဝတ္ထုကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့ဝိမနောအကြည့်ကိုသွားသိသိလို့ရမယ်အဲ့ဒီအချိန်ခါမှာဝိမနောအကြည့်ကိုရှေ့တွနောက်ဆုတ်ကြည့်လိုက်ရင်ဝိမနောအကြည့်နှစ်ခုတို့ရဲ့ကြားမှာဖြစ်သွားတဲ့ဝိသိစိတ်အစဉ်တွေကိုစနစ်တကျသိသိလို့ရမယ်ဒါကနန္တရားနော်ခြုံကုန်ပြီးသိသိထားတဲ့ယုတ်တရားတွေကယုတ်တရားနှလုံးအရင်အရိယဝတ္ထုအတွင်းမှာမိတွယ်ဖြစ်ပေါ်တဲ့နန္တရားတွေကနန္တရားအဲ့ဒီလိုသိသိလို့ရရင်တော့ဈာကာလမှာဝိမနောကြီးရဲ့ကြားမှာဖြစ်ပေါ်သွားနေတဲ့ဝိသိတွေထဲမှာပိစဒွါရဝိသိတွေလည်းပါနေပါတယ်အဲ့ဒီဝိသိတွေမှာရှိနေတဲ့နန္တရားတွေကလည်းနန္တရားပဲနော်အဲ့ဒီယုတ်နာနှစ်ပါးသိသိလို့ရပြီအဲ့ဒီအချိန်ခါမှာအနိကဆုံးအရိယာဘုံမှာရှိတဲ့ယုတ်တွေနန္ဒီကိုသိသိလို့ရရင်တဖြည်းဖြည်းအတိဘက်ကိုတာဆူပြီးတော့ယုတ်တွေနန္ဒီကိုသိသိသွားရပါတယ်နောက်ဆုံးအမိဝမ်းတွင်ကလလရေကြီးမှာရှိတဲ့ယုတ်နန္ဒီကိုသိသိပြီးတဲ့အခါဟိုဘက်ကိုလှမ်းပြီးစိုက်လိုက်ခဲ့တော့အတိတ်သေခဏိကာလပုံတော်လဲတွေ့တတ်တယ်သို့မဟုတ်သေနေတဲ့ပုံတော်လဲတွေ့တတ်တယ်တွေ့နေအဲ့ဒီပုံမှာဓာလေးပါးစိုက်ပြီးတော့ခုနကယုတ်တရားတွေကိုပထမသိသိပြီးတဲ့အချိန်ခါမှာဝိမနောအကြည့်ကိုအထုတဖြင့်အာယုံစိုက်ပြီးတော့သိသိလိုက်ရင်နော်အရိယဝတ္ထုကိုမိအောင်ဖိုင်းရင်တော့ဝိမနောကြည့်တွေ့တယ်အဲ့ဒီဝိမနောကြည့်ကိုရှေ့တွနောက်ဆုတ်ကြည့်လိုက်တော့သေခဏိကာလမှာထင်နေတဲ့ကံကမ္မနမိတ်ဂတိနမိတ်ခေါ်တဲ့နမိတ်၃မျိုးတစ်မျိုးမျိုးကိုတော့သွားတွေ့မှာဖြစ်တယ်နော်အဲ့တော့ဒါလေးသဘောပေါက်ဦးဇင်းဒီနေ့ယောဂီတယောက်ရဲ့ထုံးလေးနည်းနည်းလေးပြောမယ်အတိတ်ကိုသေခဏိကာလသူ့ကိုဖမ်းပြီးအစိုက်ခင်းလိုက်တော့ယုံနာခွဲလိုက်တဲ့အခါမှာသူကအတိတ်ဘဝကတော့ပထမအတိတ်မှာအမျိုးသမီးပဲဖြစ်ပါတယ်နော်အဲ့ဒီအမျိုးသမီးဘဝမှာသူကဘာလုပ်တယ်လို့မေးတော့ကောင်းမှုကုသိုလ်လေးသူက၃ခုလောက်ပြုလုပ်နေတာတွေ့ရတယ်သေခဏိကာလမှာဒီကောင်းမှုကုသိုလ်တွေကလည်းအလူရဲ့လာပြီးထင်နေပါတယ်သူကဆရာတော်တစ်ပါးကိုရှ िख ိုးဝုပြုနေတဲ့ကောင်းမှုကုသိုလ်ကံတစ်ခုလည်းတွေ့တယ်နောက်တစ်ခုကတော့ဒီလိုရှ िख ိုးဝုပြုနေတာကကျောင်းပြည့်ကြီးတစ်ခုအတွင်းမှာဖြစ်တယ်နော်အဲ့ဒီကျောင်းပြည့်ကြီးတစ်ခုအတွင်းမှာသံဃာတော်တွေလည်းသတင်းသုံးနေတော့ဒီသံဃာတော်တွေကိုမကြမ်းသူကပန်းနေစီမိတွေတွတ်ပြီးလှူတယ်သံဃာတော်တွေကိုဆွမ်းနေလဲခဏခဏသွားလှူတယ်နော်အဲ့တော့ကျောင်းမှာရှိနေတဲ့ဘုရားမှာလည်းမကြာခဏသွားပြီးတော့ပန်းစီမိလှူတယ်ပြီးတော့ကံကရှ िख ိုးဝုပြုတဲ့ကံကတစ်ခုပန်းစီမိလှူတဲ့ကံကတစ်ခုသံဃာတွေကိုဆွမ်းလှူနေတဲ့ကံကတစ်ခုကံ၃ခုထင်းနေတယ်သင်္ကဏိကာလမှာဒါအလုံးလာပေါ်နေတယ်နော်ထင်းနေတဲ့အချိန်ကကျတော့ဒီကံအာယုံ၃မျိုးတည်းကဘယ်ကံကအကျိုးပေးပါတယ်လို့တစ်ခုနဲ့တစ်ခုဆန်းစစ်ပြီးတော့ပြန်ပြီးအရှုခိုင်းရတယ်အရှုခိုင်းတဲ့အချိန်ခါမှာဦးဇင်းတို့ရှ िख ိုးဝုပြုနေတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့ကုသိုလ်စေရနာသင်္ခါရအုပ်စုကိုလည်းမြင်အောင်လှမ်းကြည့်ရတယ်ကြည့်ပြီးတဲ့အခါထိုကုသိုလ်စေရနာအုပ်စုတွေချုပ်ပြတ်သွားတဲ့အချိန်ခါမှာယုံနာအစဉ်မှာမြုပ်နှံထက်ခဲ့တဲ့ကာမတ္တိကိုလိုက်ပြီးရှာဖွေရတယ်ရှာဖွေလို့တွေ့ပြီဆိုလို့ရှိရင်အဲ့ဒီကာမတ္တိနဲ့ဒီဘဝပရိသန္တိမှာတည်ရှိနေတဲ့ယုတ်တိနန္ဒီနဲ့အကြောင်းအကျိုးဆက်ဆက်ကြည့်ရတယ်။ဦးဇင်းတို့စိတ်ကြောင့်စိတ္တယုတ်တိတဘောဘောဖြစ်တာကိုယောဂီကရှုထားပြီးဖြစ်ခဲ့ရင်ဒီကံကြောင့်ကာမတ္တိလေးကြောင့်ပရိသန္တိမှာယုတ်တိနန္ဒီဖြစ်မဖြစ်ကိုဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ကြည့်ရင်ဒီချိန်ကမှယောဂီကနားလဲတယ်မဖြစ်ရင်မဖြစ်ဘူးဆိုတာနားလဲသွားတယ်။နားလဲရင်နောက်ကံတစ်ခုပြောင်းဆက်ရတယ်။အဲ့ဒီလိုစနစ်နဲ့ဆက်လိုက်တဲ့အခါကျတော့သံဃာတော်ကိုဆွမ်းလှူနေတဲ့ကံကအကျိုးပေးနေတာတွေ့ရတယ်။သံဃာတော်ကိုဆွမ်းလူတဲ့ကံကအကျိုးပေးရင်ဆွမ်းလူစဉ်အချိန်ခါတုန်းကသံဃာတော်တွေကိုဆွမ်းလူစဉ်အချိန်ခါတုန်းကဘာစုမြန်တောင်းတယ်လို့လှမ်းပြီးသိချအစိုက်ခိုင်းလိုက်တော့ဒါကအဝိဇ္ဇာတနာဥပါဒံကိုရှာဖွေခိုင်းတာနိဗ္ဗာန်ကိုပဲဆုတောင်းတယ်နိဗ္ဗာန်ဆုတောင်းပြီးတော့နိဗ္ဗာန်တက်တင်လာနောက်ထပ်ဆက်ပြီးအစိုက်ခိုင်းလိုက်တော့ဘာသွားတွေ့လဲနိဗ္ဗာန်မရမီစัจ जा ဆိုပြီးတော့စัจ जा လေးတစ်ခုလည်းသူကထည့်ပြီးဆုတောင်းတယ်ဒကာကြီးတွေဒုမကြီးတွေဘုန်းကြီးတွေဆွမ်းလောင်းလို့ရှိရင်စัจ जा လေးမပါဘူးလားအဲ့ဒီစัจ जा မျိုးပဲနော်အဲ့တော့နိဗ္ဗာန်မြတ်ပြီစัจ जा မှာသူကဘာဆုတောင်းလဲလို့မေးတော့လူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရဘာလို့ဤလို့သူကဒီဆုတောင်းတယ်နော်ပထမနိဗ္ဗာန်ကိုဆုတောင်းတော့သူ့ရဲ့မျိုးစစ်ဒီဘာမျိုးစစ်ဖြစ်သွားလဲစရဏမျိုးစစ်ကောင်ဖြစ်သွားတယ်နိဗ္ဗာန်ကိုရည်ရွယ်တွန်းတောက်ပြီးပြုစုပြုထောင်နေတဲ့ကောင်းမှုကုသိုလ်တွေကိုဝိဝတ္တနိတ္တယဝိဝတ္တုပနိတ္တယကုသိုလ်လို့ခေါ်ပါတယ်နော်စရဏမျိုးစစ်ကောင်းမယ်ဒီစရဏမျိုးစစ်ကောင်းတွေကနိဗ္ဗာန်ရောက်အောင်သူတော်ကောင်းတရားတွေကိုဟောကြားပြတာဆိုဆုံးမှမဲ့ဘုရားဆရာရှိတဲ့အရိယာသူတော်ကောင်းတွေနဲ့တွေ့အောင်ဖန်တီးပေးမယ်မျိုးစေ့ကောင်းလေးတွေဖြစ်တယ်နော်အဲ့ဒီစရဏမျိုးစေ့ကိုသူကစပြီးကြက်ချက်စိုက်ပျိုးလိုက်တာပဲဒါပေမဲ့နိဗ္ဗာန်မရမီစัจ जा လှူနိုင်တဲ့နေတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဆိုတော့လှူနိုင်တဲ့နေတဲ့ပုဂ္ဂိုလ်ကယောက်ျားလည်းရှိတယ်မိန်းမလည်းရှိတယ်
လူနန်တန်းနိုင်တဲ့ယောက်ျားဖြစ်ရပါလို့ဤလူနန်တန်းနိုင်တဲ့မိန်းမဖြစ်ရပါလို့ဤဘယ်လိုဆူတောင်းလဲလို့တိကျအစိုက်ခင်းလိုက်တော့ယောက်ျားမိန်းမလို့ဆိုတဲ့ထက်ပြီးဆူတောင်းတော့မပါဘူးဒါပေမဲ့လို့စိတ်ထဲမှာကတော့အမျိုးသမီးဖြစ်နေတဲ့အတွက်လူနိုင်တန်းနိုင်တဲ့အမျိုးသမီးဘဝကိုပဲစိတ်ညွတ်နေတယ်အဲ့ဒီစိတ်ညွတ်ကိုင်းဆိုင်ခြင်းဟာလည်းလုံလောက်ပါတယ်နော်အဲ့ဒီလိုစိတ်ညွတ်ပြီးတော့သူကဆူတောင်းလိုက်တော့လူနိုင်တန်းနိုင်တဲ့အမျိုးသမီးလို့အတိမနေတဲ့သဘောလေးကအဝိဇ္ဇာနော်ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာကမရှိဘူးရှိနေတာကယုတ်တရားအစုဘုံနန္တရားအစုဘုံအကြောင်းတရားအစုဘုံအကျိုးတရားအစုဘုံအနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံတွေပဲရှိတော့အဲ့ဒီလိုယုတ်နံပဲအကြောင်းအကျိုးတွေပဲအနိစ္စတရားဒုက္ခတရားအနတ္တတရားအစုဘုံတွေပဲလို့သိနေရင်တော့မှန်နေတယ်အဲ့ဒီလိုမသိပဲယောက်ျားမိန်းမပုဂ္ဂိုလ်တ attva အနေနဲ့သိကြရင်တော့ထိုအသိကမှားတယ်အဲ့ဒီအသိမှားမှုကအဝိဇ္ဇာထိုဘဝကိုတွေ့တတ်မဲ့တဲ့သဘောလေးကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောလေးကဥပါဒံထိုအဝိဇ္ဇာတဏှာဥပါဒံခြံရံပြီးတော့သံဃာတွေကိုဆွမ်းလှူခြင်းဆိုတဲ့ကုသိုလ်စေတနာတွေကိုပြုစုပြုထောင်ခဲ့သင်္ခါရနော်ထိုသင်္ခါရတရားတွေချုပ်ပြတ်သွားတဲ့အချိန်ခါမှာယုံနာအစဉ်မှာမြုပ်နှံထားခဲ့တဲ့နောက်တစ်ချိန်အကျိုးကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံအကြောင်းတရား၅ခုစုံသွားပြီအဲ့ဒီမှာတတိချာချာရည်တည်ခန့်ကြည့်လိုက်တော့အဝိဇ္ဇာတဏှာဥပါဒံအုပ်စုကလောဘဒိဋ္ဌိအုပ်စုစိတ်စေတသိက်ဇောတွေမှာ